မပြေးပါနဲ့မောင်လေးရာမမစီကိုလာတခါတည်းပါမောင်လေးရာအာပွားပေးချင်တာမောင်လေးမကြောက်ပါနဲ့မမစီကိုလာခဲ့ပါအဲမလို့ပါနဲ့ကျွန်တော်မမရောမချစ်ဘူးညီမလေးကိုပဲချစ်တယ်မလို့ပါနဲ့လာခဲ့စမ်းကွာမောင်လေးရေမွာအူးမွာမွာမွာမောင်လေးရာစားလို့ကောင်းလိုက်တာကွာစိတ်မီလားစားစားမောင်လေးစားအားရပါရစားโอเคပါကျွန်တော်မလာပြောခွေးတူလေးအမှု channel ပြန်စစပါကျွန်တော်ခွေးတူလေးအလမကျွန်တော်ဒီနေ့မှာတော့ horror kiss လို့ခေါ်တဲ့ game လေးကိုစပတ်တော့မှာဖြစ်ပါတယ်ဒီ game ထဲမှာတော့ကျွန်တော်ကမောင်လေးနေရာမှာတရုတ်ဆောင်ပြီးတော့ခုမြင်တွေ့နေရတဲ့သပင်ဖြူးနေပြီးတော့ဒီမှာရုံရင်းပြက်စီးနေတဲ့အဖွားကြီးကမမနေရာနေတရုတ်ဆောင်တော့မှာဖြစ်ပါတယ်ကျွန်တော်ကသူ့ကိုမမလို့မခေါ်တော့သူ့ကနေသူ့မမနဲ့တမားလဲမပြီးတော့ကျွန်တော်ကိုမောင်လေးစားဆိုပြီးတော့ night ချွေးမယ်ပေါ့ဗျာဘာကြီးချွေးမလဲဆိုတော့ကျွန်တော်လည်းမသိတော့ကဲအဲ့ဒီတော့ဒီဘွားတော်ကြီးကျွန်တော်ကိုဘာကြီးချွေးမလဲဆိုတော့ကျွန်တော်လည်းတူတူအဲကြည့်လိုက်ကြအောင်ဗျာ let's go okay အဲ့တော့ကျွန်တော်ဒီမှာစားဆော်ကြီးနေတဲ့အင်းရဲကိုရောက်လာပြီးတော့ကျွန်တော်သူ့ကိုစားဆော်ကြီးလို့ပဲခေါ်မယ်သူကကျွန်တော်ရဲ့မမမဟုတ်ဘူးဗျာဒါပေမဲ့သူ့ကိုသူမမဆိုပြီးတော့လေကျွန်တော်နောက်ကိုလိုက်ပြောအမလေးရှင်းပါပြောရင်းဆိုရင်းနဲ့အမလေးပေါ်လာပြီမောင်လေးရေဘယ်ပြေးမလို့လဲမမစီကိုလာလေမမမောင်လေးကိုအာပွားတွေပေးမယ်မမစီကိုလာမောင်လေးပဲမပုံးနေလေမမတီးနေတယ်မောင်လေးပုံးနေတဲ့နေရာကိုမမလာပြီနော်ဟာမလာပါနဲ့မလာပါနဲ့တော့အာမလေးအာယုံနေကောင်းလိုက်တော့ကွာညနာပီးရီတော့လေအမလေးတရီနဲ့ဟာရောဟောအာပွားပြီးတော့လေကွာဒီမှာကွာငါပါမတည်ရီရောတရီရီရောယူစရာကောင်းလိုက်တော့ကွာဒီဘွားတော်ကြီးစောင့်ဘွားတော်ကြီးကွာသူ့ကိုသူမမနဲ့ကွာစောစောစီစီအာပွားပြီးခံလိုက်ဣဘုံမာပြောရင်းဆိုနေလာနေပြီလုံးကြပါအောင်နေရငါရဲ့မမမဟုတ်သွားတဲ့အော်သူ့ကိုသူမမလေဟိုအတက်ကအကြည့်နေဦးမမနဲ့ပြန်ဆိုတည်တော့မသူ့ကိုသူမမလေတမားရဲ့မနဲ့ဟာအလောင်းမမကျင်ကခွေးဥကိုလာမလဲလားဟိုဟိသွားပြန်ပြီဟေးလာနေပြီမလောက်ပါနဲ့လို့ဆောက်ပွားကြီးနေရမနဲ့ပြန်တည်တော့မှာနော်အေးပြီအမလေးအတင်းနေတည်ပြီးတာအမလေးဟင်ကဒီအင်းရဲ့လွတ်မြောက်ထွက်ပြရမယ်မဟုတ်ရင်တော့ငါအာပွားကြီးပေးခံနေရမယ်သူ့ကိုသူမမရဲ့ကြည့်လိုက်ပါဦးဟိုအပရေရတော့နေသပင်တွေကဖြူးနေပြီโอเคเอดิตอดิแท้มาบาเล่ชิมเนาะชาจิอ่ะบ่อ้ายติมาหัวนี่ตื่นโอเคฟอสเล่ตื่นซอไอ้อ้ายง่วยอยู่ตั้วไปอ่ะมั้ยดิวอสเนี่ยดิโอเคโหมามาไปอ่ะเอมาโหซ้าซอยไปอ่ะโหมาซ้าซอยซ้าซอยมะลีปี้ๆๆๆซ้าซอยไล่ลาไปลงจ๊ะบ่โอ้ซ้าซอยอะมะนี่กาวเวผิวหยอยนี่แหละอ้ายตาบากาวนี่แหละฮะปะปิ้วยี้อ่ะเนี่ยบาเล่เมียอ่ะแหละซ้าเบยล่ะล่ะซ้าซอยเนี่ยซ้าเบยโอเคเอดิโซแอหงวยถั่วเนี่ยเนี่ยโกดีบอกนี้เนี่ยไปได้มั้ยเออสวยดาลิอัจฉะไปก็จนที่ไอ้เนี่ยนี่แม้ๆถั่วไปมั้ยมองให้จนอาบัวไปขันเนี่ยเอามั้ยยืนเสียก้าวเลยตาเปียตุตะดุยเนี่ยจนอาบัวไปอ่ะโอเคเอดิมาตุเนี่ยดิมา Fire Extinguisher เลยสรแล้วเงินสดดีอ่ะโกจนคุณน่ะจนปฐมาสงเนี่ยเนี่ยมามีโตตัดไล่เนาะโอเคไปเปี่ยวนี่แหละมีเฉดันนี่တော့จ้าเนี่ยได้ซ้าสอยดาจีนี่บายกว่าเอาล่ะพี่ก็มะนาวชับปานแล้วทุกคนดูมาเนี่ยอมเลยตะมาเนี่ยมาเนี่ยโอเคไอ้เหรอตะมาแช่ไล่มั้ยโอเคงั้นพี่จะจอยตะมาครอสไฟร์อ่ะพี่ดีครอสไฟร์เนี่ยอันนี้นี่ติดตาอยู่ตัวแลนอ่ะมั้ยติดตาก็ใช่มาจ้ะอีดิติดตาเนี่ยมาบานี่เนี่ยชิมั้ยอ๋อค่ะชิมติดตาย่ออันมาซาวด์เนี่ยโอเคโอเคไอ้ซาวด์เนี่ยขณะท้าให้เราเอามั้ยจ๊ะเนาะงั้นแค่ดิโหลติดตาอยู่ตัวแลนเราเอามั้ยป่ะโอเคเดี๋ยวดิจ๊ะเนี่ยอ่ะมะนี่ลาบีมัมม่าอีลาเนบีลงจ๊ะมาโอ้ซ้าซออีลาเนบีนี่ก็ตันไปแล้วมั้ยย่อกว่าตันไปแล้วมั้ยอ่ะจะดูดิแบบตั้วเลยมั้ยไอ้แบบตั้วเลยมั้ยจ๊ะดิมาป้องเลยมั้ยดิแบบတော့มาลาหลอกป่าวงาอาบ้าไม่ไปเนี่ยเนาะไอ้อ๋องาตะเกยยุ่นเนี่ยอ๋องตู่ญะนาอยู่ตื่นไหลล่ะปะยีตู่เนี่ยอะพ้ายบาโนจนอပြောตาเวดิๆๆๆๆป้ามาแล้วโหตะหว่าตะยีรองขึ้นนี่ปะยีนี่ตู่เนี่ยโหสะเปญอ่ะแหละสะเปญนี่ผิวนี่บีตีတော့มาอะเรามัมม่าขึ้นฉินไปอ่ะล่ะငါပြောတယ်မမဒီမမမဟုတ်ဘူးကွာအာဒီမှာစားပိန်အဲ့ကောင်စားပိန်နဲ့ဘာလုပ်နေလဲအဲ့ကောင်အော်နိအုံးကွန်းအုံးကွန်းဟဲ့သူ့နောက်ကျောမှာကနန်းနေလေးတယ်ဘာလဲအဲ့ပျက်ပျက်ကြီးကဘာလုပ်နေလဲโอเคအဲ့တော့နေဒီခင်းပွားလေးနဲ့အဲ့တက်တာလေးလိုက်ချပြီးတော့ဖွင့်ရမယ်အဲ့တက်တာထဲမှာကျွန်တော်လိုချင်တဲ့အပိုင်းစာလေးအဲ့ဒီမှာဘာလေးနဲ့ရှိဩဆောင်းနော်အဲ့ဒီမှာတွေ့ပြီစာရွက်လေးတွေ့ပြီအဲ့ဒီစာရွက်လေးကိုခဏသိမ့်ထားလိုက်မယ်โอเคเดี๋ยวဒီမှာ crossbar ကိစ္စပြီးတော့ဆိုတော့နောက်ထပ်သူ့အဲဒီကတော့သူ့ကိစ္စအဲသူ့နဲ့
အိုးတွေလိုက်ခွဲရမယ်ပေါ့အိုးလေးလောက်ပိုက်ရေအိုးလေးလောက်ပိုက်စောက်ခွားကြီးအိုးလေးလောက်ပိုက်ရေအိုးလေးလောက်ပိုက်စောက်ခွားကြီးဟိုမှာစားဆော်ရည်လာပြီသူတို့စားဆော်ရည်လိုပဲခေါ်မယ်အခွားကြီးလိုမခေါ်တော့โอเคအဲ့တော့ကျွန်တော်အိုးလေးတွေကိုကျွန်တော်ဒီတူလေးနဲ့လိုက်ပြီးတော့ထုမယ်ဗျာဟဲ့ဟဲ့အိုးလေးတွေပဲရောက်သွားရေအိုးကိုပြောရနော်โอเคအဲ့ဒါရေအိုးလေးတွေတမလဲလာပြီးကွေးတို့လေးလာပြီနော်ဟောဟိုရှင်းမတွေ့ပြီဘယ်နှအိုးလဲတအိုးနှအိုးကဲခွဲပြီးမယ်ရောအမေကဲရောအမေအဲ့ဒီမှာရုပ်ထုလေးတွေ့လာပြီโอเคရုပ်ထုရဲ့အပိုင်းစာလေးပေါ့ဒီလိုမျိုးအပိုင်းစာနောက်ထပ်နှစ်ခုရှာအောင်ပါโอเคနောက်ထပ်အဲ့ဒါခွဲလို့မရတော့ဘူးအဲ့ဒီမှာဒါလောက်အောင်ပါဒါကအစိမ်းအနီးအနီးအဲ့ဒီမှာလဲအနီးအဝါစိမ်းနီနီဝါအလဲအဘွင့်သွားပြီ။ဒါ green key လေးရလာပြီ။အစင်းရောက်တော်လေးရလာပြီ။ All right ။ဒီစင်းရောက်တော်လေးနဲ့တကားပေါ်သွားဖွင့်ရမယ်။မှတ်ထားတော့ခုနကစင်းနေနေပါ။အေးဒီဘက်မှာပါရှိတယ်။ဟောရေဒီဘက်လည်းဟွာတစ်ခုရှိတယ်နော်။တက်တာတစ်ခုဒီထဲမှာပါရှိတော့တယ်။ဟောရေဟောရေဒီဘက်မှာ။ဟောရေဒီမှာဟွာတွေ့ပြီ။ Okay ဒီအပိုင်းစာလေးလည်းလိုအပ်သေးရနော်။ Green အဲ့တော့မှလာယူတယ်မယ်။ငါတို့ဒီတူလေးနဲ့အိုးလေးလိုက်ခွေးလိုက်မယ်။အိုးလေးလောက်ပါ့။ရှင်အိုးလေးလောက်ပါ့။မမကြီး။အိုးလေးလောက်ပါ့။အိုးလေးလောက်ပြပါအောင်မမကြီး။ဘယ်ရောက်ကြရင်မမ။အောင်မောင်မတော်ရီတော်ရီတော်ရီပေါ်တက်တော်ပြီ။စားစော်ရီပေါ်တက်တော်ပြီ။ Okay အဲ့တော့ဒီတကားပေါ်ကိုဖွင့်လိုက်မယ် Green Key လေးနဲ့အမ်ဖွင့်ကြရင်ဆိုတော့ Okay နောက်လဲကြည့်ရတည်း Okay ပေါ်တက်တော်တော့ပါပြီနော်။ခြေပြန်ကြားနေရလို့အဲ့ဒီတော့အဲ့ဒီမှာရွှေ့ရမယ်အဲ့တော့ခုနတပ်ပုံလေးကိုကြည့်ပြီးရွှေ့ရမယ်ဒီမှာတပ်ပုံလေးကြည့်မယ်တပ်ပုံလေးမှာဘယ်လိုလဲဆိုတော့အဲဒီကအရှိဘယ်ညာရှေ့ဘယ်ညာနော်โอเคအဲ့ဒီတော့အဲဒီကောင်ကရှေ့အဲဒီကောင်ကဘယ်ဒီကောင်ကညာအဲရှေ့ဘယ်ညာအဲပွင့်သွားပြီဗျာအိုးေတွေ့ပြီးအဖြူရောင်ကီးလေးရသွားပြီ nice ဒါပါကီးလေးလဲစေဗာကီးလေးရသွားโอเคခုကီးနောက်ခုရပြီဆိုတော့ဒီစေဗာကီးနဲ့ဖွင့်ရမယ်အိုးေဒီမှာဒီအိုးလေးတွေခွဲလာအောင်ရောလာကြရော့အာကျော်အမေဝေးနေတော့ခြေတန်ကြရခြေတန်ကြရခြေတန်ကြနေရတယ်ခြေတန်လာရင်တော့မသိဘူးစားဆိုရတာပဲတင်နေတော့အဘွားမပေးနဲ့တော့တကယ်ယူစရာရင်တကြီးလေးနဲ့အဘွားပေးရဗျဘာဘာကြီးမှမသိဘူးโอเคအန်အောင်မှာအပိုင်းစားလေးတကူရအဲ့တော့ကျွန်တော်ခုနကနှစ်ခုတွေ့ပြီနော်โอเคအဲ့လိုမျိုးကအိုးရိုးမှရှိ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 မှတွေ့လိုက်လားစားဆိုရစားဆိုရမနေ့ဒီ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 ဟိုအတေးခိုက်စားဆော်ရလေညမျက်စိမမြင်အောင်ကြည့်တိလားညကမ်းမာရင်လားမသိဘူးအတန်မဲကြာတိလားကျွန်တော်တိတ်ပြောမမြင်ရတော့ဘူးခိုက်စားဆော်ရညကမ်းမာရင်ဝေးလာပြီဟာပြောရင်ဆိုရင်လည်းနေဒီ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 ဒါအဲ့ဒီတော့အဲအဲ့ဒီမှာအော်ဒါဝတ်တွေ့ပြီရော့ဒီဦးထဲမှာပါရှိတယ်ဟိုယက်စ်ရုပ်တုတစ်ခုတွေ့ပြီဆိုတော့နေအဲဒီခါတော့ကျွန်တော်အဲဒီဟာလေးလိုက်ဆူလာအောင်မယ်နော်ဒီမျိုးကနေလိုက်စဖို့ချိန်ရောက်ပြီဒီလိုမျိုးကနောက်ထပ်လေးခုထပ်ချောင်းပါဘာမှလည်းရုပ်ထုတွေတွေ့ပြီโอเคမချေတန်ကြရင်တော့စားစော်ကြီးလာပြီကျင်းနေဟေးဟေးစားစော်ကြီးအေးမရှိမရှိတော့ပါသေးတယ်โอเคအဲ့ဒီတော့နေအဒီဘက်ကတကားကဖွင့်နေရအော်ရဒါ golden key နော်โอเคအဲ့တော့ရွှေရောင်တော်လေးနဲ့လိုက်ရှာအောင်မယ်စားစော်ကြီးပဲရောက်နေလဲစာစာမောင်လေးစာအာရပါရစာဘယ်ရောက်ကြတဲ့ချင်းလေးဆိုပြအောင်စာစော်ကြီးပြောင်းနေအာစာစော်ကြီးတော့မတူစာပဲကြီးတော့တွေ့အောင်မစာပဲကြီးအောင်တို့ထိုင်နေဖပြုတ်ကြီးကိုပြောရနော်โอเคအဲ့ဒီတော့အဲဒီမှာအဲ့ဒီမှာဒီမှာကြီးနဲ့ဖွင့်လိုက်မယ်ဖွင့်ပြီးတော့အဲဒီခန်းထဲမှာဒါလေးတက်လိုက်မယ်ပေါ့နောက်ထပ်၃ခုရှာအောင်မအားလုံးပေါင်း၄ခုပေါ့โอเคနောက်ထပ်၃ခုပဲရောက်နေလေဒီမှာ cross bar လေးကန်လာအောင်မယ်cross bar ကတော့တစ်ခါလိုအပ်တယ်နော်အယုံမလာနေနေနေအဲဒီထဲမှာများရှိမှန်းမသိဘူးမရှိရရဲ့ဒါပဲဝိညာဉ်နဲ့လုံးဆက်မအောင်မလာနေပြီစားဆိုကြီးလာနေပြီလို့ငါအပေါ်ပေးဖို့ကဲဒီမှာတက်လိုက်မယ်နောက်ထပ်နောက်ခုထပ်ချအောင်ပါနော် okay ခက်ရောက်သွားရင်လည်းမသိဘူးစားဆိုကြီးရေငါ့ကိုအပေါ်ပေးလို့မရအောင်နော်ငါ့ကိုငါ့ရဲ့မမအလွယ်ပြောနေငါ့ကိုအပေါ်ပေးလို့မရအောင်ဟဲ့ဟဲ့ဟဲ့ငါရဲ့မမနဲ့ညီမလေးကလွယ်ပြီကျန်တဲ့လူငါ့ကိုအားပွားပေးလို့မရဘူးကွာအလဲကဲတချင်းလေးဆိုပြလိုက်အောင်စားဆိုရင် I'm a sugar daddy I'm a sugar daddy Tell me what you want what you need I'm a sugar daddy အဲ new အဲဒီဘက်မှာငါယူပြီးတော့အေးယူပါတော့နော်ဒီဘက်မှာတခုရှိတယ်အဲဒီမှာဒါလေးလာယူပါအဲဒီအောက်မှာပေါ့အပြားလေးတပြား
Okay. ချင်တဲ့ကြားနေရအောင်ဟိုရှင်းမဟိုရှင်းမစားဆိုရင်ပေါ်တက်သွားရင်ဆိုရင်မမြင်ဘူးသူကမျက်စိနဲ့မှုန်နေကြအတက်ကြီးနေလို့ကျင်တိလားသမင်နေရာလဲဖြူနေပင်နေရာလဲတော်နေအဲဒီမှာဒီမှာထားလိုက်မယ်ကဲနောက်ဆုံးတစ်ခုနောက်ဆုံးတစ်ခုကအော်ယမှတ်မိသွားပြီနောက်ဆုံးတစ်ခုကအခန်းထဲမှာအေးဒီအခန်းထဲမှာကျွန်တော်တွေ့လိုက်တယ်အဲဒီမှာအာโอเค၄ခုတွေ့ပြီဗျာအေးဟေးစားဆိုရင်ဒီအိမ်ထဲကနေထွက်ပြေးတော့မှာနော်အနေနဲ့မနေနိုင်တော့ဘူးแกยืนเสียอีกอย่าตู้เนี่ยนักไข่เนี่ยจนเอาป้าอยู่อาบัวไปอ่ะเนี่ยจิตเราแกจนอคุตมาอะอย่าเลยสบายยาได้สอตมาสั่นได้มั้ยเนาะอะสรจนโกแรงคีนี้ยาละเลยมั้ยแกอ้ายโมบัวจาละเนี่ยติดตาโมบัวนี่จาละเนาะโอเคทีนี้มาโกแรงคีนี้ออกเด้ตมาโกแรงคีนี้ยาได้สอจนตะกาบอกนี่ตั้วพ่นลงยาได้โอเค let's go แกอาดิไอ้เหี้ยนี่ล้มเหี้ยซะมั้ยเนาะซ้าซอยิงเอาเมียๆล่ะอาบัวไปลูกเนาะโมยเนาะอาดิไอ้เหี้ยถอดก็ถอดไปออกมาเนาะอาบัวไปลูกยายเนาะโอเคจิมาพ่นไล่มั้ยอ้ายจิมายกถุยทําตะยกถุนอกแค่3คู่สั่นมั้ยยกถุเฮ้ซ้าซอยิงเอาล่ะอาบัวไปเลยป่าวกว่าสิงคอเนี่ยสิงคอเนี่ยไปจอดตายแล้วไม่ดีอ้ายจิมาซ้าไปเหี้ยละงดถ่ายเนี่ยไอ้เหี้ยซ้ําไม่ก่ายลูกยายอ่ะอะไรไอ้ดอกก็บ้าไม่รู้ล่ะอ้ายอ่ะตายแล้วกว่าไอ้อ่ะนึกบ่าวกว่าตะคู่ออบ่าวกว่าอ้งกวนอ้งกวนเฮ้ยข่มบ่าวข่มเลี้ยงเฮ้ยพะเปี่ยวจี้ข่มมากว่าซ้ําไปเฮ้ยข่มเลี้ยงอ่ะเหรอไม่ข่มได้ปุล่ะอีบ่าวกว่าอย่างเอาตีเนี่ยตีเนี่ยไม่ปั้นเลยเนาะตีเนี่ยปั้นมิ้นกุ้ยซี่ဖြတ်ပြင်มาจ่าละไอ้ดอกဒီတော့ကျွန်တော်ตีเนี่ยปั้นဖို့จี้เนี่ยล่ะมิ้นတွေ့ล่ะกุ้ยซี่ဖြတ်ပြင်มามิ้นโอ้ยมาลาบิลาโยมามิมิซ้าซอยลาเนี่ยซ้าเบ้งเนี่ยซ้าซอยไอ้ดิมาเนี่ยๆอกั่วปะละออกมั้ยดาเนี่ยฉ่อเล้งออกลุเลยยาละงาซะย่อซ้าเบ้งเนี่ยลาลาลาย่อซ้าเบ้งเนี่ยซ้าซอยเนี่ยตุ้ยงาซะซ้าซอยย่ออะเมโอ้ my god ย่อฉ่อเล้งอ่ะบาเล้งอ่ะป้าย่อบามันผิดปะมันเลยผิดพี่โยบามันผิดปะพะเปียวก็ตีนแหละไม่ปั้นกว่าไอ้พะเปียวนี่อ่ะบ้าหล่นเนี่ยโหตุ๊กติท้ายเนี่ยโอเคไอ้เหรอจนยกถุเลยไล่สู่ซ้อมละออกมั้ยยกถุดิมาตะคู่ถွေพี่เนาะฉัน2คู่ถัดชาออกมั้ยเนาะดิมาตะคู่ถွေจนอาสาบ้านเนาะอ่ะตะคู่ชื่อเหรอแล้วเดี๋ยวน้องซ้อมตะคู่ไล่ชาออกมั้ยโอเคดิมาขนาดท้าแกละออกมั้ยจนดีบัดมาตะคู่ถွေท่าเลยแล้วฉันดิบัดคั้นพ่นออกมาโอเคအဲ့ဒီမှာတစ်ခုတွေ့တာနော်အဲဒီလိုမျိုးတုံးခုစုရမှာရောကြာလေးကိုအဲကျွန်တော်ဒီဘက်ပြတ်ထားလိုက်မယ်အဲဒီဘက်ခန်းဖွင့်ရမယ်ဆိုတော့ Okay ဒီမှာရှိမှလားမသိဘူးဟောရပိုးရခွဲရအောင်မယ် Okay ဟိုကလည်းခင်းကွာလို့တွေ့ရနော်ခင်းကွာလို့တွေ့ရအဲ့ထက်မှာစာရွက်လေးရမှာတင်မျိုးခင်းကွာပဲအော်တိတော့ကျွန်တော်ဟိုဘက်ဟိုဘက်တက်ထားခဲ့နော်ခင်းကွာအောင်ခြေတန်းကြရနော်ချောင်းဆိုးရတန်းကြရဟောရမောင်မောင်ပြူနေโอ้ยอาจารย์ช่องซูยอาจารย์จ้ะตุล่ะบ่อยอ่ะตุ๊ๆညက်ပတ်တာပဲช่องนี่ซูเนี่ยဟုတ်တယ်จ้ามิล่ะบ่อยอ่ะตุ๊ๆညက်ပတ်တယ်บ่อတော့อีอ๋อโหโยคะนี่กูอ่ะลงเนี่ยลาบีลาบีเฮ้ยๆอย่างนี้ซ้าซอยลาบีลงจ้ะบ่าวเฮ้ยมาลาเนี่ยเนาะเนี่ยง่ายมาม่าหมอกูเนาะเนี่ยง่ายมาม่าหมอกูนะตั๊ซังมาเปียวอ่ะมาม่านี่หมอกูกว่าตั๊ซังตั๊ซังมาม่าอยู่ไม่ฉิบเออมาม่าเหรอมาม่าอยู่แล้วฉิดดิมานี่ก็แล้วฉิดดิตาตาแม่อ่ะนี่ก็ไม่ฉิดปูซ้าซออีอพวายีเกๆๆไอ้เหี้ยนี่ๆๆเอาดิแบบดิแบบมาอ้าหมอบูอ่ะอ๋องาเนี่ยนั้นนี่เปี่ยวนี่สกาดิเปี่ยวเปี่ยวล่ะไม่อ่ะพี่สกาดิอายุยောက်นี่อ่ะจนโอเคไอ้นี่ก็ดิมาตูนเนี่ยทุล่ะออกมั้ยอะแล้วแบบจนเกมซออีสกาอ่ะอายุเปี่ยวผิดอ่ะย่ออ่ะအဲ့ဒီမှာအိုးလေးခွဲလာမယ်ကဲရှိအဲ့တွေ့ပြီဗျ Okay ရော့အဒီအိုးလေးမှလည်းမရှိတော့နောက်ထပ်ခင်းခွာလေးလိုက်ချပြောဟောခွင့်လာအောင်မယ်ရော့အနာရီလည်းမသိဘူးခြေတန်ကြားရဲ့ချောင်းတွေ့ရဲ့တန်ကြားနေရတယ်ဘွားတော့ဟီးဟုတ်တယ်ဟုတ်တယ်စားစော်ကြီးလာနေလို့ကြာပါအောင်ပုံရမယ်ပုံရမယ်ချောင်းစိုးရဲ့တန်ကြားနေရတယ်တူလိုက်ချောင်းစိုးပြဘယ်ဘက်မှာခြေတန်ကြားရင်ကြားလိုက်လားသွားကြည့်နေ။ Okay, ရတရားလေးမြန်မာမလိုက်မယ်။ဒီမှာစာရည်လေး။အဲဟိုဒီမှာစာရည်လေး။အဲဒီစာရည်လေးကကျွန်တော်ရုပ်ထုကိုအကြည့်ပြီးလောက်အောင်ပါပေါ့။ဟ
Okay, ayo cah, YouTube ada mana yang ni? Alamak, tunggu yang ni so YouTube itu ada salur yang ni. Let's go, ni mana? Ni mana? Di mana? Di mana? Di AI ni tak belok yang ni. Oh, huku, jual dah kuat. Sasa ini ya AI ni tak belok yang ni. Eh, lari, lari, lari cuma lari ni. Kau ini, kau yang pujau ini, sebenarnya le pujau ini. Kira dia lah, betul ada di ni dia, mesti dia dalam tu. Tapi lah, mana lah, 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 tiba lah, tiba lah. Kalau tak beli mana, tiba bukan lah. Sama dekat, jadi kan abi. Sosok si dia abah pun kan ayah. Ayuh, bye bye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 , bye. Okay, kalau dia dia lah, main, yo. Apa? Bye bye, sosok ini, ayuh, wei dia ada. Okay, YouTube 中国多少名 ？Okay， 我买得过呢。嗯，他妈YouTube 多少名 ？Okay。 哎，他妈啥来没？哟，我也有，我看多一个嘛呢，他妈看啥个来没？granny也多，granny六块呢，花一六块，OK。哎，他妈拿着这个，啊，这个没地方，我看这个个，我先买这里。哎，他妈这个，花一百表呢，那不就，但对呢喏。 哎呀，鸡蛋那边叫，常熟的蛋那边叫，这都最新的，花费漂亮那边的，可以怎么的哭？俺们往东过，哟，哎，要鸡蛋家里来，鸡蛋家里阿米，楼家宝，花一大米的呢，包大米，明白了，明白了，喂，你有的鸡蛋毛，白五百，白五百，看到没？ 哦哟，我去嘛，不弄了，地下要了啦！真对面那边来，哟，俺们地上，哎呀，我们买不了，对面那边的啦啦啦啦啦，那花一比价多，老便宜啦，那要出两个包便宜嘛，那要俺们地上，哎呀，哎呀，我丢了啦，一百块，这怎么丢了？老家伙，牛牛牛，这边帮我们苗牛牛，肯定能稳帮我们，肯定能稳帮我们。哎呦，做完这，快点出来啦！看我呢，哎，老兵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 。 那得了，遇到的，搿地里头做，哎呀，怕呀，你老没苗的，对啦，对哇，再多少几幺的，你老没毛的，说哪能会家里幺的？啊，但我哪趟没见到哪个来的呀？对啦，那干嘛？那么人家写喏，啥所以那干嘛？老在巴西的妈妈，好啦，第一怕有在的路考虑呀，喏 ，OK， 怎么？哎，怎么？哪里东姑上来没呢？哎，哪里上边那种吉利亚来了没？爱给那种哎呀，差不多要远的，我跟你说没。OK，那这个看，哎，怎么？哎，怎么？上来没？哎，OK。OK，那这个上来没？Let's go！Yes， 大卫，哎，这种看到少爷的指标的哦，对吧？哎，这他妈这种少爷的吧？哎，对吧？哎呦，少爷的指标是哎，先生啊，白。 啊，那个哈，你啊，这个白白白，你啊白白，OK，白你啊白白，白你啊白白，白你啊白白，白，呃，你啊，啊，这个个白白，OK，然后这个个白，哦，白白，哎，要的，Let's go，噔噔噔，起来呀，老弟呀，给他比了呀，比啥作业？妈妈耶，妈妈，你怎么考这么高啊？ 哎呦，啥时候你都别考没？这个就妈妈都考了，这哎哎，破一样的对啦。大家记呢？这个就妈妈都考了高呢。哎呦，哎呀，啥子一百米多？哎呀，真他妈呀！平头米得了，平头米要得了，真他妈的乖哟！啥子一百米多？真他妈的！平头米得了，看到我妈来吧嘞？可能你大一点没得， 哎呦妈啦！哎，啥子意？拉给吧哦，拉这边哦，拜拜。嘿，毛利，妈妈呢？嘟嘟你来啦吧？妈妈毛利我追没嘞？毛利哎呀，白呀啥嘛瓜？妈妈我啥瓜？毛利的哎呀，你怎么装完的瓜？
မမစီလာခဲ့ကွာစာစာမောင်လေးစာအားရပိုင်းရစာလာပါကွာမကြောက်ပါနဲ့မမမောင်လေးကိုဘာမှမလုပ်ပါဘူးလာပါမမစီကိုလာပါမမတွေကဂယူးဆိုင်တက်တယ်လေမောင်လေးမစိုးနဲ့ကွာမမစီကိုလာလို့ပြောနေရလေမောင်လေးမောင်လေးလို့စစမောင်လေးစအားရပါရစလို့လာပါမမကိုလာစားလေမမမစီရနေအဝေးကိုမထွက်တော့ပါနဲ့ကွာမောင်လေးမရှိရင်မမမနေသက်လို့ပါကွာလာပါကွာမောင်လေးကမစိုးနဲ့ကွာမောင်လေးကမောင်လေးမောင်လေးအားပဲသွားတာလေမောင်လေးမပြေးနဲ့လေမောင်လေးကလာပါမကြောက်ပါနဲ့မမမောင်လေးကိုဘာမှမလုပ်ပါဘူးလာပါမမစီလာလို့မောင်လေးကခင်ဗျားကိုခင်ဗျားမမဟာလာခင်ဗျားကောင်းတဲ့သပင်းအယောင်လေးကိုလည်းပြန်ကြည့်လိုက်ပါဦးသပင်းအယောင်လေးကမှသပင်းဖြူရဖြစ်နေခင်ဗျားမနှက်ပြန်ဆိုရင်မဲပြီးရောက်တော့မှာအဲ့ဒါကိုတမမနဲ့ဟာလာခင်ဗျားနဲ့မနေချင်ဘူးဗျာကျွန်တော်မှမမရောညီမလေးရောရှိပြီးသားဗျာခင်ဗျားရုပ်ကိုခင်ဗျားကြည့်လိုက်ပါဦးဗျာတကယ်ကြောက်စရာကြီးပီရီရလည်းတော့သပင်းတွေကလည်းဟိုမှာဖြူရောင်နေနဲ့ခေါင်းဝေးရဝဲတာတကယ်ကြောက်စရာကြီးဘိုင်ဘိုင်ပြေးပြီမမကြီးအော်ရမလည်းစားစော်ကြီးဘိုင်ဘိုင်ပြေးပြီယိုးပြေးပြီအမလေးတော့ဝတီလို့ဆိုဘိုင်ဘိုင်မမကြီးကဲနောက်ဆုံးလဲကျွန်တော်အဲဒီမမနေအမလည်းစားစော်ကြီးနေတဲ့အိမ်ကြီးကနေလွတ်မြောက်ခဲ့ပါခင်ဗျာအဲ့အဲ့ဒီတော့ comment section မှာအမတ်သွားခဲ့ပါဦးအမမကိုကြိုက်တာလားညီမလေးကိုကြိုက်တာလားဆိုတာကျွန်တော်ကတော့နေရာစလုံးပါပဲကဲအဲ့တော့ကျွန်တော်ရဲ့ video လေးကတော့ဒီလောက်ပါပဲခင်ဗျာကျွန်တော်ရဲ့ video လေးကိုကြိုက်တဲ့တက်တက်ဆိုတော့ like ရယ်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ခဲ့ပါတော့ဆက်ကြပါမယ်ခင်ဗျာကြီးကြီးရဲ့ကြောင်ကြီးနဲ့ကိုတိတ်တူပါတယ် bye bye စာစာမောင်လေးစာအားရပါရစာအာကြီးကြီးတင်ပါတယ်